Cholong le ye. Miru kuna ro wa lan sa bi wa bi ni le sa le sa bi da aku acho de ja me, no? Okay. Ba di le da le ya ji ba au. Da. Ba le le. Da. Ba ka la le le. Orange. Orange la. Okay, orange ka la ba le le ti da. Ba. Ba le le. Mango. Mango le sa ma la. Sa me. Mango le ya blu ya da si le. Chu la, chin la, ka la. Chu, chin la. Chin la, ah, chin la, ho de, mango li ga. The chu mango li ya, a say yang li si. Di mango li ya ro, ho de, tami bi odru, orange ka la li no. And miru mango sa jam, chu ni a mango chai la. Mango ma si di si ye no. Eh, ho de, a si si ya bo, ho de, mango a si ya be ma li. Dui ya la di ma. Ma dui. Ma dui, ube na yang li ne. Oh, ho, au te ma. Eh, ho de, a te ma, a de mi mi. Mimi chabi mi mango seed. Tima la mango seed. Yeah, it's a pure one. Oh, pure one, my boy. Okay. Mango lisa me. Hold it, hold it. Mango seed, hold it. No? Mango seed. See how salu yala, chili. Salu miao, no? The Italy was salu yam, no? Mango ye di flesh look hoy atali mo yang liu lo sa lu ya di asi di lo sa lu miao no sa ji bao mango li sa ji bao chule is sweet ho la chule no it's so delicious do you like mango yeah okay la so lu shin okay mi mi sa ji ma chu ni ya le okay la so lu shin mi mi ya di mango li ya be lu be ya ya la ti la chu long ni ดีอยู่เนาะไม่ติหรอกไม่เป็นไรไม่เป็นไรเนาะแมงโก้เลโก้ดีอสิเลโก้ไม่รู้อเปนเลใส่ลงสิแมงโก้ทรีเลยาล่ะแมงโก้ทรีอ่ะนี่ดีแมงโก้เลยาล่ะฮะโอเคถ้าสมมุติอย่างนี้คลีโอดีนี่ก็รอคลีเลโก้ที่เชเนี่ยCLMOMก็นี่พี่รอสิเลอ่ะนี่อเปนไม่รู้ปอกล่ะเลยสรุปจะเอาเลโก้เปียวๆมาဖြစ်ไปเนาะไอ้มาเลยอเปนอสิเลอ่ะนี่อเปนปอกล่ะเป็นปုံစံအဆင်အဆင်ကိုไล่လို့ကြည့်ပါအောင်เนาะအဲ့ဒါဆိုရင်အเปนမှာ
Okay, so now we will go out and then we will plant a seed. A seed is outside, right? No? Okay, so that's all. We will go to the plant outside. What are you doing? See you. เมซัยเมเอเตยเปลี่ยนใส่เมดาลีอ่ะเตยสีอสีเลยบาลีแลโอเคเตยสีอสีคุณน่ะเหรออ่ะไอ้เนี้ยมาซ่าได้เตยตีเอะอแท้มาป่าได้อสีเลยเนาะแล้วส่วนอปิ่นเล้ตะเพียงที่โพตั้วส่วนอสีเล้โหลเลยเอออสีเล้โหมีจี้เดอุแท้ใส่อ่ะเมดิมาบายหลูเลยส่วนมีจี้หลูบาหลูเลยมีจี้หลูโอเคแล้วส่วนชุรงนี่อ่ะเมเมโหดิมีจี้เล้โหดิโหตู้ไว้บาล่ะตู้ไปมั้ยโหแทงคิวยูอาร์แคม ดูแม่ฮอบบี้โอเคแล้วส่วนนี้ตะตามีเลียวสิมาอปิ่นนี้ตะเมใส่ปูส่วนอสิเลียวเลยเนาะแล้วส่วนนี้อสิเลียวโกเมจี้เนี่ยมาแท่พี่รอใส่จ๋าแม่ปะทะมาอู้จ้ะโอเคจิเป่าจิเป่าดามิแท่แม่ดิมาแท่ไล่แม่แท่พี่ยินเลียวเปียพ้อมแม่โอเคแล้วส่วนนี้อสิเลียวโกเมจี้เนี่ยมาแท่บัวพี่เนาะแล้วส่วนนี้คุณน่ะตรงอ่ะซ้าได้หลูမျိုးตะเย ตะยะตีเลยย่าหลองဆိုဆိုရင်အစီလေးကိုဒီထဲမှာထည့်ပြီးစိုက်တယ်โอเคဒါဆိုရင်အပင်တစ်ပင်ထွက်လာဖို့ဆိုလို့ရှင်ဘာလို့လဲဆိုရင်ရေကြီးလို့မယ်ပြီးတော့အပင်လေးတွေကိုနေအောင်ကြီးရတဲ့နေရာမှာထားဖို့လို့လဲနောက်တစ်ခုကတော့အဲနေရေလေးပေါ့เนาะဒီတုံးလေးလိုပါတယ်အဲဝါတာလိုမယ်ပြီးရင်ဆန်လိုက်လိုမယ်နောက်ဆိုအဲလေးအလုံးပိတ်နေတဲ့နေရာမှာထားမယ်ဆိုရင်လည်းအပင်လေးတွေကအသက်မရှင်နိုင်ဘူးเนา
me. Will you help me? Yes. You help me. It's a yagi. Okay. That's a solution. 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 ตะเพนเนี่ยตะเพนเนี่ยปอกหน่าได้เฉยย่าတော့กว่าပါလိမ့်မယ်အဲတရက်ပင်ဆိုရင်တော့နည်းနည်းလေးတသားမျိုးစောင့်လာမှာပေါ့เนาะအိမ်မှာဆိုလို့ရှိရင်လွယ်လွယ်ကူကူအပင်ပေါက်လေးမြင်ချင်လို့ရှိရင်เนาะဒါတို့ယူအိမ်မှာလွယ်လွယ်ကူရနိုင်တဲ့အဲခရမ်းညစ်ကြီးစီတို့
ဒီလိုအစိလေးကိုမြေကြီးရမှာထည့်ပြီးတော့ရက်အနေငယ်ကြားတဲ့အခါမှာတော့ဒီအစိလေးကနေပြီးတော့အညောင်လေးဆိုရယ်အပင်တေးတေးလေးပေါက်လာတာကိုသာပြီးတော့တွေ့ရပါတယ်။အပင်တေးတေးလေးပေါက်လာမယ်အဲ့ပင်လေးကနေပြီးတော့အရွက်ကလေးထွက်လာမယ်နော်။အရွက်ကလေးထွက်လာမယ်အရွက်ကလေးတွေကနေပြီးတော့အဲ့ ရမယ်တမမလို့ရှိရင်ခရမ်းကျင်သီးဆိုရင်ခရမ်းကျင်သီးလေးထွက်လာပြီအဲ့အဲ့လိုမျိုးလေးမြင်ရမှာပေါ့နော်ဒါဆိုအခုတော့ဒီချေတော့ပထမဦးဆုံးအစီလေးကိုစိုက်ထားပါပေါ့နော်ဒါဆိုရင်တရက်သီးရဲ့တရက်စီလေးကိုစိုက်ပြီးပြီးတော့တရက်ပင်လေးနည်းနည်းလေးထွက်လာမယ်တရက်ပင်ပြပြီးနော်โอเคဒီဟာလေးကတော့ပထမဦးဆုံးထွက်လာတဲ့အစီကထွက်လာတဲ့အပင်ပေါက်လာတဲ့ဟာလေးပေါ့နော်အဲဒါကအမှန်တော့မြေကြီးအောက်မှာ
ဒါလေးကပါလေဒီမှာကြည့်အောင်ဒါလေးကအစီလေးနော်အစီအဲဟုတ်တယ်တရက်ပင်ရဲ့အစီလေးဒီခုနကတော့မြေကြီးထဲမှာထည့်ပြီးစိုက်လိုက်တယ်တရက်သီးအစီကလေးကနေပြီးတော့ဒီလိုအပင်လေးပေါက်လာမယ်ဒီလိုပေါက်လာဖို့အတွက်ဆိုရင်သားမေးတို့ကဒီတရက်ပင်လေးတရက်အစီလေးကိုအဲနေ့စဉ်မှမဲ့ရေလောင်းပေးဖို့လိုတယ်နောက်ကအခုလိုမျိုးနေအောင်ကြည်ရတဲ့နေရာမှာထားပေးဖို့လိုတယ်နေရေလေလဲလို့မယ်ပြီးတော့ဒီမြေကြီးကနေရမယ်အာဟာရဓာတ်တွေလည်းလိုမယ်ပေါ့နော်အဲ့ဒါတွေပုံမှန်ရမယ်ဆိုလို့ရှိရင်တော့ဒီတရက်စီလေးကနေပြီးတော့အခုသားမေးတို့တွေ့ရတဲ့အတိုင်းပဲဒီလိုအညောင်ကလေးထွက်လာမယ်နော်အမြင့်လေးထွက်လာမယ်အောက်မှာအမြင့်လေးတွေစထွက်မယ်ပြီးရင်အညောင်လေးထွက်မယ်အညောင်လေးထွက်ပြီးရေကြီးရဲ့အပေါ်တော့ဒီကတော့ဒီချက်လို့မြင်ရမယ့်ဟာလေးတစ်ပိုင်းပေါ့နော်ရေကြီးပေါ်ကိုပထမဆုံး first leaf လို့ခေါ်တယ်ပထမဆုံးအရွက်ကလေးထွက်လာမှာဖြစ်ပါတယ်အဲဒီလိုလေးမြင်ရမှာနော်အမှန်တကယ်တော့โอเคဒါဆိုလို့ရှိရင်ဒီအပင်အသစ်သေးလေးစထွက်ပြီးတော့နောက်ထပ်နည်းနည်းကြီးသွားတဲ့အပင်လေးကိုပြပေးမယ်နော်အပင်လေးအပင်တိတိလေးကနေအခုဆိုရင်နည်းနည်းပိုပြီးကြည့်ရဲ့အပင်လေးထွက်လာပြီ။စီရလေးကြည့်ပါဦး။ဒီမှာပါလေးတွေလေ။အာအပင်။အဲဟုတ်တယ်။အပင်လေးကပိုပြီးကြည့်လာပြီနော်။ခုနကတည်းကပိုပြီးကြည့်လာပြီ။အဲဒီမှာအရွက်ကလေးထွက်လာပြီနော်။ခုနကတော့ first leaf လေးပဲထွက်သေးတယ်။အခုဆိုရင်နော်ကဒီမှာပင်စီလေးလေးနည်းနည်းထွက်လာပြီပြီးတော့အရွက်ကလေးလည်းထွက်လာပြီเนาะအဲဒါဆိုလို့ရှိရင်အပင်လေးကရှင်သွားပြီသားမီးတို့အနေနဲ့ဒီလိုရှင်မှုကိုခုနစီရလေးလိုဆိုမျိုးပဲရေလောင်းလာမယ်အပင်လေးကိုနည်းနည်းအဲမြေကြီးလေးတွေစွာပေးဖို့လိုတယ်နေရောင်ရှိတဲ့နေရာမှာထားဖို့လည်းလိုတယ်เนาะဒါဆိုရင်ဒီချက်ကဒီအပင်လေးကိုအထဲကပုံလေးတစ်ချက်ပြပေးချိုးလို့လည်းလက်နဲ့လုံးမယ်လက်နဲ့လုံးဆိုရင်ဒီအောက်မှာသားမီးတို့ဒီမှာအမြင့်ကလေးတွေ့ရမယ်เนาะဒါကတော့မြေကြီးအောက်ကမြေကြီးကိုကုတ်တွေထားမယ်အမြင့်တွေပါအဲခုနတွေ့ရတယ်ဒီမှာအစိအခွန်လေးမတွေ့ရတော့ဘူးအစိခွန်ရတဖြည်းဖြည်းနဲ့ကြွေကြအောင်ပါမယ်ကြွေကြပြီးတော့ဒီမှာပင်စီလေးကပို့ပြီးတော့ကြီးလာပြီပြီးအရွက်အစ်စ်လေးတွေလည်းအများကြီးထွက်လာပြီเนาะဒါဆိုရင်အပင်လေးကရှင်တန်သွားပါပြီဒီအပင်လေးရှင်တန်ဖို့အတွက်ဆိုရင်ခုနကတော့ဒီချက်ပြောလို့ပဲနေရေလေးနဲ့ဓာတ်မြေဩဇာပေါ့เนาะဒီကြီးကြီးလိုအပ်ပါတယ်โอเคဒါဆိုလို့ရှိရင်သားမီးတို့တရက်ပင်လေးစိုက်ထားတယ်ဆိုရင်တော့အဲတရက်ပင်လေးကနေပြီးတော့အဖူးလေးဖူးမယ်ပြီးရင်အပွင့်လေးပွင့်မယ်ပြီးရင်တော့တရက်သီးလေးရပါပေါ့เนาะအဲ့လိုမျိုးပဲသားမီးတို့ဒီလိုမျိုးအိမ်မှာလွယ်လွယ်ကူကူရှာလို့ရမယ်အပင်ဆိုရင်တော့ဘာပင်လေးစိုက်လို့ရလဲဆိုရင်အဲခရမ်းကျင်သီးအိမ်မှာဆိုရင်ရှာလို့လွယ်မယ်နော်ခရမ်းကျင်သီးရဲ့အစီလေးကိုခရမ်းကျင်သီးကိုခွဲလိုက်ရင်အထက်မှာအစီလေးတွေတွေ့မယ်အဲ့ဟာလေးကိုခုနကတော့ဒီချယ်နဲ့စီရလုပ်ပြသလိုမျိုးမြေကြီးလေးရဲ့တူးမယ်တူးပြီးအစီလေးကိုထည့်မယ်အဲအစီလေးကိုထည့်ပြီးတော့ခရမ်းကျင်သီးပင်လေးစိုက်လို့ရပါတယ်ကျန်နေဒီပင်ဆိုတော့သားတို့ပြတရက်ပင်လိုမျိုးအကြိုက်ဆောင်ရမလို့နော်ဟုတ်တယ်ဟုတ်တယ်တရက်ပင်လိုကြိုက်ဆောင်ရမလို့သူကတော့ရေပုံမှန်လောင်းပြီးမယ်ပြီးတော့နေအောင်ရတဲ့နေရာမှာထားမယ်ဆိုလို့ရှိရင်အချိန်ရင်းငယ်ဆိုတာအပင်လေးပေါက်လာတွေ့ရမယ်အဲပြီးတော့လို့ရှိရင်အရွက်လေးတွေထွက်လာမယ်အဲအဖူးလေးတွေထွက်လာမယ်ပြီးရင်ခဲချင်းဒီလေးတွေ့တာတွေ့ရမယ်နော်ဆိုဒါဆိုလို့ရှိရင်ဒီလိုမျိုးလေးပဲသားတို့မျိုးတို့လည်းအိမ်မှာအပင်လေးတွေစိုက်ကြည့်ဖို့ကိုဒီချက်နဲ့စီရလေးကနေပြီးတော့အဲတိုက်တွန်းပါတယ်ဒါကတော့မနီးနဲ့လေးလာရရမယ်အစီလေးကနေအပင်ဘလို့ပေါက်လဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ Okay ဒါဆိုလို့ရှိရင်ကာမီရိုရဲ့အပင်လေးတွေကိုနေ့စဉ်ရေလောင်းပြီးတော့အဲဘလို့အချိန်လေးလေးဖြစ်လာလဲဆိုတာလည်းမှတ်တမ်းတင်ထားပြီးကြည့်လို့ရတယ်နော်။ Okay ဆိုဒါဆိုလို့ရှိရင်နောက်တစ်ပတ်မှပြန်လဲဆုံးပါမယ်။ See you. Say bye bye. Bye bye. Bye bye.